နိုင်ငံရေးကိုညီမတိတ်နားမလဲဒါပေမဲ့ကိုတက်နိုင်တဲ့ဘက်ကဟိုတက်နိုင်တဲ့တက်နိုင်တဲ့လောက်ပေါ့နော်ဆိုရင်ပေးရဲတက်နိုင်တဲ့လောက်ပြည်သူတွေနဲ့သူရဲ့တီးပေးရဲပေါ့နော်အမေစုပါဝင်ပေါ့နော်ဟိုဖန်စီထားရဲ့နိုင်ငံကောင်းဆောင်ကြီးအကုန်လုံးအမြန်ဆုံးလွတ်မြောက်ပါစေလို့မဆုတောင်းပါတယ်မင်းရောအမှန်ဆိုလို့ရှိရင်တော့အာမင်းလေးဆိုလို့ရှိရင်တော့မင်းတကယ်ကြီးလေးနေပေါ့နော်ကိုပေါင်းနေတဲ့တကယ်ချင်းနဲ့မင်းရွယ်လေးလုပ်ဖြစ်တယ်ပေါ့အာပြီးတော့အရင်တော့ဆိုရင်မနစ်အရင်နှစ်တည်းရာဆိုရင်ဒီမှာမနှစ်ပိုင်းဟာဖုန်းကြီးအာရုံစုတ်ဖက်တယ်ပြီးလို့ရှိရင်ညနေကျတကယ်ချင်းနေနဲ့သွားရပေါ့ဒါပေမဲ့အခုလိုချိန်ကကြတော့ဟိုမင်းနေတော့မလုပ်ဖြစ်ဘူးပေါ့နော်ဒါပေမဲ့ကုတူလေးရောရအောင်ဆိုပြီးတော့မနက်ကတော့မှဆိုရင်အာရုံစုံရှင်ပါ900ပေါ့နော်ဒီလားရှင်နဲ့ဖုန်းနဲ့ရှင်ပါ900အာရုံစုံကတ်တယ်ပြီးတော့နည်းနည်းခင်တဲ့တငယ်ချင်းလေးတွေပေါ့ဒီချိန်မှာဟိုကိုနဲ့ပေါင်းနေတဲ့တငယ်ချင်းတွေလာနိုင်တဲ့မိသားစုတွေပေါ့နော်အဲ့လောက်လေးပဲဖိတ်ထားတယ်ဆိုတော့ဟိုအမှတ်တရလေးဖျောင်းနေပေါ့နော်ဟိုမနစ်ကဆိုလည်းလုပ်တယ်ဆိုတာကအတိအကျတွေမဟုတ်ဒီကတော့ဟိုမကုတူကောင်းမှုလုပ်ချင်တာဟာဟိုဟာရဟန္တာတွေကိုကတ်ချင်တာပေါ့နော်ဖုန်းဖုန်းတွေကိုကတ်ချင်တာကတ်ချင်တဲ့အခါကျတော့ကရင်နဲ့တငယ်ချင်းတွေကလည်းလာပြီးကုလုပ်ပေးမယ်ဆိုတော့အဲ့နဲ့အနည်းချင်းမှာပဲလူ30လောက်ပဲဖိတ်ထားရပါရှင့်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ဒါတိုင်းပြည်ရဲ့ဒီအပြောင်းလဲရကြတယ်မှာဒါမလို့ဒီမှာလဲဒါ Viper Senior ရောမှာဒါဝေးရရပြီးပြရတယ်ပြည့်တယ်ဒီနေရာလဲဆက်ပြီးတော့ဒါဒီကိုတက်ရတဲ့လောက်ပြရလဲပြည့်တယ်ဒါလည်းပြောပြပါဟုတ်အာဒီချိန်မှာကတော့နိုင်ငံရေးကိုညီမတိတ်နားမလဲဒါပေမဲ့ကိုတက်နိုင်တဲ့ဘက်ကဟိုတက်နိုင်တဲ့တက်နိုင်တဲ့လောက်ပေါ့နော်ဆိုရင်ပြည့်ရတက်နိုင်တဲ့လောက်ပြည်သူတွေနဲ့သူရဲ့တီးပြည့်ရပေါ့နော်အခုဒီမွေးနေ့ပြီးလို့ရှင်လဲအာဒီနောက်နေ့ကြာလို့ရှင်တငယ်ချင်းတွေနဲ့ဒီဆန္ဒပြရတဲ့သူတွေဘူးလည်းအလိုလုပ်မယ်ပေါ့နော်ဆိုတော့ရှေ့ရက်တွေမှာလည်းငါတို့ရေတံမှုတွေလူရဲပြီးလို့ရှင်အဲ့ဒါလုံးဆော့ရဲ့ဂျင်ရှိရဲ့ဘယ်လန့်ရှိမှာပေါ့နော်အဲ့မှာဆိုလို့ရှင်ဟိုဟာနဲ့တက်ကိုရီတာလမ်းမှာဆိုတော့အဲ့နောက်ဆိုလူရဲ့လိုထွက်လည်းရများရင်ရက်တွေကဆိုလို့ရှင်တောက်လျှောက်ကိုအလိုတွေလုပ်နေရအခုကြာတော့လဲဒီငွေနေ့ရှိလို့ပေါ့နော်ငွေနေ့ပြီးနောက်နေ့ကြာလို့ရှင်လဲဒီမှာဒီဆန္ဒပြပုံမှာကိုရိုင်းရောတငယ်ချင်းတွေနဲ့တူတူရောပေါ့နော်အလိုလုပ်ဖို့ရှိရဲ့ဒီကိုဘကတက်နိုင်ရဲ့ဟာတက်တာပေါ့နော်ရှေ့ရက်မှာတော့မသွားထွက်တဲ့ရက်တွေမှာတပုံတင်တယ်ဒါပေမဲ့အများတိုင်းမတင်ဘူးဆိုတာကကိုသွားရဲဆိုတာဟိုပိတ်တက်တယ်မြင်တယ်ပေါ့နော်ဘာလို့ဆိုတော့တပုံအများတိုင်းတင်တယ်တချို့ကျတော့ selfie ရိုက်ပြီးတော့ပြန်လာလားဘာလားလဲဆိုတော့ဘာလို့နေ့ရက်ထွက်ပြတယ်တပုံနာမတင်ဖြစ်တာပေါ့နော်ဟုတ်ဟုတ်ကဲ့ပါဒါသူချက်ကြီးပေါ်လို့လည်းတက်တက်ဆော့ဆော့ဆာပြီးဘက်ကချက်ပြီးကြတယ်ဟုတ်ကဲ့ကိုရဲ့ဘာလို့ခံချက်တဲ့ချက်ပြီးကြတယ်အဓိကတော့ညီမကနိုင်ငံရေးကြောင့်တိတ်မပြောတတ်ဘူးရှင်ဒါပေမဲ့အဓိကအခုချိန်မှာမနဲ့ဘက်ကရက်တာပေါ့နော်အများနဲ့တူတူဒီပြည်သက်တွေနဲ့တူတူပေါ့နော်ညီမတက်နိုင်ရဲ့ဘက်ကနေပြီးတော့တက်ဆန်းတလောက်ပေါ့နော်စပူရင်းပေးပြတာရှင်ဟာအဲ့မျိုးထားပါတော့ဟိုအရှိတ်လူတွေအော်လို့ရှင်တော့နောက်ခါလိုက်အော်တယ်ပေါ့နော်ဒီတငယ်ချင်းတွေကိုကျုံစီက Star Model Agency ကနေပြီးတော့ Model နဲ့တွားဖြစ်တယ်ဆရာကျုံဦးစီးပြီးတော့လေဟိုနေ့ကဆိုရင်မပလာကာမှာပေါ့နော်ဆရာကျုံတို့ဒီရုပ်ရှင်မင်းသားမင်းသမီးရဲ့ရုပ်ရှင်အစည်းအရုံးကသူတွေနဲ့ပူးပေါင်းပြီးတော့ဒီမာပလာကာမှာအထိုင်သပိတ်ဆန္ဒပြအဲ့မှာပါဝင်တယ်ပေါ့နော်အဲ့ဒါပြီးတော့ညီမတို့ UN တန်ရုပ်ရှင်ကိုတွားတယ်တွားတော့ဒီတင်တဲ့ Model တွေကဘသူရယ်လို့မရှိဘူးပေါ့နော်အကုန်လုံးဟိုတယောက်တစ်လှည့်နဲ့ပေါ့နော်ဟိုအော်ကြတာပေါ့ online နဲ့အော်ကြအမောင်ပြောမောင်အော်ရဲဦးလို့ကြောက်တယ်ရင်းနေလဲရမ်းတုံပြီဒါပေမဲ့နောက်ကတော့သူတို့ရှိရဥဆောင်မင်းနောက်ကတော့ live off ဖြစ်တယ်ပေါ့ဆိုတော့ဟိုအခုချိန်မှာပေါ့နော်ဟိုပြိသက်တွေရလဲပေါ့နော်ဝမ်းသာတယ်ပေါ့တချို့ဆိုစစချင်းတော့မှဆိုရင်မောင်တို့ဒီ post တွေပါရေပေါ့နော်ဓမ္မနေပါရေချိန်တယ်မောင်ဆိုဖြစ်ဖြစ်ချင်းနေရအမဲအောင်ချင်းလိုက်တာတရက်နေတယ်ရပေါ့နော်ချင်းလိုက်တော့သူများရအဲ့မချင်းမှနဲ့အနီအောင်လေးချင်းပြပါဆိုတော့အဲ့နဲ့ချင်းလိုက်တယ်ပေါ့နော်ချင်းပြီးတော့တခြားသူတွေကအဲ့စီမှာနိုင်ငံရေး post တွေ site တင်နေတင်နေကြတော့မောင်ကြောက်မနေ့ပြောင်းခုနကတော့နားမလဲဘူးနားလဲအပိုင်းတော့ရှိရဒါပေမဲ့ကိုလုတ်တယ်ပေါ့နော်ဟိုတစီစီနဲ့မောင်မတင်တတ်ဘူးဆိုတော့အချို့ဆိုပြောကြရယ်ပေါ့နော်မျိုးဟိုအစားအဝါဆိုလို့ရှိရင်တော့ light တွေပါပြီးထွင်ပြီးတော့ဆိုတော့မောင်ပြောရမလဲကိုမသိရနေရကိုမတက်ကြွနေနေရကြတော့မောင်တခုခုအမှားရင်ဖြစ်မှာဆိုလို့ပေါ့နော်ဒါပေမဲ့ဒီဟာကတော့အကောင်လားဆိုလားဆိုတော့မောင်သိရယ်မောင်ရဲ့ရှိရလူကြီးရယ်ဟိုပေါ့နော်ဟိုပြောပြပေးရယ်ဆုံးမပေးရယ်မောင်ကိုယ်တိုင်လည်းဖဲချတတ်တယ်ပေါ့နော်အကောင်အစိုးဒီပေါ့အခုလိုမျိုးတွေပေါ့နော်ခုထားကိုလှုပ်တင်လှုပ်ထိုက်တာလှုပ်တာလည်းဘယ်သူမှတိုက်တွန်းလို့မဟုတ်ဘူးဘယ်သူတူတယောက်ကမှပြောလို့မဟုတ်ကိုစိတ်နဲ့ကိုကိုပေါ့နော်ဒါပေမဲ့ခုနကပြောသလိုပေါ့ရှိရတော့ထောက်လျှောက်ကြည့်ရောမောင်မတင်ဖြစ်ဘူးပေါ့အဲ့မတင်တဲ့ပုံမှာပြည့်တက်တည်းကဒီမှာတာကူးတွေပြောကြတာပေါ့ဒါပေမဲ့ဟိုပြည့်ရသူတွေသိပါလိမ့်မယ်မဟုတ်လမ်းထွက်တယ်ဆိုတာဟိုခုနကဆိုလို့ရှိရင်ကိုနေတိုင်းတင်ထားတာပေါ့နော်သူဘာလုပ်လဲဆိုတာသူ့ဘောမှာမကြည့်ပါနဲ့တဲ့အပြင်ကိုထွက်ကြည့်ပါတဲ့သူ့အပြင်ထွက်ကြည့်ရင်တွေ့ပါလိမ့်မယ်အဲ့လိုမျိုးပေါ့ဟိုပြည့်ရပြည့်တက်တည်းကသိရဲ့တချို့ဆိုလို့ရှိရင်တော့မဟိုဒီမှာ master ထားတာသိဟာနှုတ်ဆက်ကြရယ်ပေါ့နော်ဘာဖြစ်သူတို့လည်းဝမ်းတာရယ် Facebook မှာ profile change လာပဲဖြစ်ဖြစ်ဒီ post နဲ့ပတ်သက်ပြီးတော့တခုတင်လာပဲဖြစ်ဖြစ်ဆိုတော့ပြည့်တက်တည်းကအရှိမရက်တည်ပေးရတဲ့အရန်ကျေစုတင်နေပေါ့နော်သူတို့တကယ်ကို appreciate ဖြစ်တယ်ညီမလည်းထိတ်တင်တဲ့လောက်တော့ညီမတင်ပါတယ်ဒါပေမဲ့တချို့ဟာတွေကြတော့ညီမတည်ဝင်မပါတာမဟုတ်ပါဘူးနားမလဲလို့ပါညီမနားမလဲတဲ့အပိုင်းကြတော့လေတခုခုဆိုအမှားရဖြစ်မှာဆိုလို့ပါရှင့်ဟုတ်
အမေစုပါဝင်ပါနော်ခုဖန်စီထားတဲ့နိုင်ငံခေါင်းဆောင်တွေအကုန်လုံးအများဆုံးလူမြောက်ပါတယ်ဒီမှာဆုတောင်းပါတယ်နေရိုင်းနဲ့ကောင်းမှုကုသိုလ်တွေပြုလုပ်နေရပေါ့နော်ဒါတကယ်ကိုဖြစ်ချင်းနေရဆိုလို့ရှိရင်မလို့နေလို့ထိုင်လို့မရဘူးဇက်တိုက်ဆိုလို့ရှိရင်အေးရလည်းမဟုတ်ဘူးအခုဆိုလို့ရှိရင်လည်းနေတိုင်းဟိုတတ်နိုင်တဲ့ဘက်ကပေါ့နော်ကိုလုံနိုင်တဲ့ဘက်ကဟိုတယောက်ထင်းနေတော့ဟိုပေါ့နော်ဟိုဘာမှမဖြစ်ဘူးအကုန်လုံးပေါ့တရားအကုန်လုံးတိုင်းဆိုညီမဒီတငယ်ချင်းတွေဖိုင်ရဲ့မှာဘသူတွားလဲတွားနိုင်နေသူဆိုမမေပကြီးလို့ဆိုလို့ရှိရင်အမြဲတမ်းထွက်တယ်သူတို့နဲ့ဆိုလို့ရှိရင်လည်းလိုက်တယ်ပေါ့နော်ဒါကိုတက်နိုင်တဲ့ဘက်ကပေါ့ကိုတက်နိုင်တဲ့ဘက်ကအုတ်တက်တဲ့ဝင်နေနဲ့စိုးရင်ပြေးပြပါရဲ့အမြန်ဆုံးလဲလွတ်မြောက်ပါစေနိုင်ငံကြီးလည်းအမြန်ဆုံးအေးချမ်းပါစေလို့ဒီမှာဆုတောင်းပါတယ်ရှင်ကျေးဇူးပါရှင်